Maya chose a genie. Cause I had the greatest humble upon his name, she could me. May I own land some kuya, clean in the town such a kune. Tall love being the same day, king and day. None ever inching as an anti. Dang Jim, you. She moved her pia when doing sheep. My own doing me. Talking me of this engine, my bulo at law. We better not say yet, Lobby, the other convoy, Naya, young knee. None of inching as an antibody. Dine none of inching as an amount of days of the Mopan, Sister, Tonga, Naja, Madame, Matiba. They are at all. Manet King, Lobby, dear. ဟောရခြင်းမှာတိချာနာနေလေဘိုင်းအလုတ်ဘေးခွေဟောရခြင်းဖွင့်နားရခြင်းမှာတိချာနာတတိပေးတာဟုတ်အကဲကအဲ့ဒါကြီးကြီးတနေ့ပေးရတော့အတိမြင်ရှင်းဖို့တဒါအင်အားဖြစ်ဖို့ဝိရိယအင်အားဖြစ်ဖို့တောင်းဤကားလေးဖြစ်ဖို့ ကုန်မှုပေးတာပဲရှိရအဲ့တော့လောက်ပေးကတိတံဟောတာဖြစ်လို့ဟောတဲ့တရားတွေမှာတော့လောက်ပေးကိုချိန်ပေးပြီးတော့ထဲတော့မဟောနိုင်ဘူးဒါကြောင့်မလို့အဲ့ဒီမှာတကယ်တော့အဲ့ဒီဟောတဲ့မနေ့ပိုင်းတရားတွေညပိုင်းတရားတွေဆိုတာတော့ခွေနဲ့နားထောင်လေးရ ခေါ်တာတဲ့တရားတွေခွေနေချင်မှတရားနာဖို့မခက်ခဲပါဘူး။ဆရာကြီးတွေခေါ်တာတဲ့တရားတွေရှင်းနေတယ်။ရှင်းရှင်းလင်းလင်းဟောပြနေတယ်ဆရာတော်ကြီးတွေ။အများကြီးပေါ်နေပါတုတ်တော်။နေ့လည်းပဲမနေ့ပိုင်းလောက်ပေးတရားကြတော့ယောဂီတို့ညာနဲ့နေတယ်လောက်လေးပဲခေါ်သွားပါ။ ရှိတဲ့ညာကုံဆော့ဟောတာဘူးယောဂီရဲ့ညာနေရဲ့အစင်းလိုက်အစင်းလိုက်အစင်းလိုက်တမန်ချင်းမီယာဆွတ်တဲ့သွားလိုက်လို့မီနေတယ်လို့ဟောတဲ့သွားယောဂီချင်းချင်းပြီးတော့အဲ့တော့သူတို့ပြန်တော့ဘာပဲပြောပြောစခန်းထဲမှာတော့ဖြစ်တဲ့နေပါဖို့ပါပဲ ဟုတ်ကြည့်ပြန်မြင်ဖို့ဆိုတာတော့ဒီနေ့ညာယောဂီတွေကဘုန်းကြီးရှိမှတရားချောင်းအောင်အားလုံးမနေ့တည်းစားကသုံးပါးလေးပါးပဲလာချောင်းတယ်ဇာနဲ့အားတွေခုနှစ်စားအလုံးချောင်းမချောင်းလို့မရဘူးတရားချောင်းမှကြောင်းနေကောင်းကောင်းမလုပ်လို့အဲ့ဒါပဲ ကျောင်းတင်ကားကြတယ်မှာစာမရတဲ့ကျောင်းသားဆရာမတော်တော်စာရတဲ့ကျောင်းသားဆရာမလာပြောတာဒီတော့ကျောင်းသားတွေပြောတာပါဒီနေ့ကျောင်းသားတွေပြောတာမဟုတ်ဒီနေ့ကျောင်းသားကဘာလဲပွင့်ထုတ်ပြီးတင်နေခဲ့ဆိုတော့ကျက်စရာမလိုဘူးအဲကြောင့်စာကျက်တာနဲ့တိုက်ကုန် တို့ငင်းရောင်းအောင်ကြောင်းလာနေစွာနက်ခင်းခုစင်လို့ဟိုးရွက်ွယ်သေးသွားဆူညာနေစွာကျက်တာဒီနေ့ကြားချင်လို့တော့မကြတော့တယ်လီဖုန်းပေါ်နေချင်းကောင်းလားစာမတတ်သေးဘူးခုမှစကားပြောတာလေတယ်လီဖုန်းအရှက်တမ်းနေခက်ကအဲ့လိုလာတာတို့မသိလို့ ခုမှသကားပြောတာခါသာခက်သေးဘူးတမိရတာကြောက်စားမရရင်ဆရာဆက်မကြောက်စားတော့ဒီနေ့ရရတယ်သူသိမရှိတော့ဆရာမလည်းလေးစားမှမသိတော့သူငယ်တော့ကတော့စားမရတဲ့အချိန်ကသူကတော့ဘုန်းကြီးကျောင်းသားဆိုဘုန်းကြီးတားကြောက်နေရင်းစားပြစားမရတဲ့နေ့ဆိုဘုန်းကြီးတေးယူမတားကြောက်
ซายะเนี่ยนี่ปิ้วเนี่ยคุณเนี่ยเตียแท้นะกูรอดิเตียชอบมาด้วยเนี่ยกูรอดิจอกเนี่ยจะดีจะดีตรงทางจูตรงชาเนี่ยเตียชอบเลยไอ้ดูล่ะก็เปล่าแต่ดิ้นหลอกอ่ะเปล่าแต่ดิ้นหลอกหิ้นหลอกแต่ดิ้นตีตาก็อลวยกูซุอัญญ์สานซุ นี่กูพูดอย่างนี้นี่บ้างยาสาเรียนนี่ทอดทอดนะเสร็จนั่นนี่ที่จะเอาลีลาไปเล็กไปสั่งตอนอาเชงอ่ะกูนี่อาเชงเบียร์ตัวอะไรตัวเดิมอ่ะลีนี่ที่บ้ามันที่บ้ามาได้ยังไงมาเนี่ยยกี่ดีแต่ชุดเสียสักคำวันนั้นลีน่าชอบเอ๋ลูกตาตุลีน่าชอบไม่ลูกตาเราสิทุกบ้านมันที่ ผู้กองนุ่นดีกองนุ่นเนี่ยสาวแท้เล็กเสียหากองเล็กซะเช่นกองว่าอะไรเอ้าต่อไปเนี่ยเราดิลูลูมาพิบูสุดาเช่นงานอะไรใจที่เล่นจริงวิโดเช่นกองเนี่ยลูกบ้านเนี่ยจริงพิบมาแล้วแต่เนี่ยต่อไปเนี่ยเราเดี๋ยวเราคุยเนี่ยเราเช่นเนี่ยไปบีบีเมย์อัดทบเช่นเนี่ย เฮ้ยมันเกาดังจีรมันตะขาวยาวจะเอาไปหรอสาวเสนาเลยไปนะตัวมันดีมันตัวโตอะไรพี่ตัวสกามาเบียวตัดหูสกาเบียวแม่บอกว่ามีสิ่งที่เอาท่านนี่นะตัวอะไรนี่ตัวนี้จะลายส่งสกาเบียวชีรีหาคุณทำไมไม่นี่ได้ล่ะรูปภพสุสีมาเบียวตัดหูตัวนี่ลูกของวัยยากตัวอะไรตัวนี้เบียวได้จะน่าท้อ สักคำมาเบียดตัดหูเช่นเดียวเบียวมาเบียวไปเบียวตัดทำแล้วมาตอนตัดดอกตอนอุ้มตอนยีเราตอนตัดดอกตอนเล่มตอนเช่นเราตุจัดเดียวเป็นอีกบลูเสียสามบ้องแก่มามันเนี่ยจังดีจังเราปีเดียกันจะเราลีนเนี่ยเราสาดลีนอะไรพิจารณาลีนอะไรนี่ลีนเราแค่เด็กกันยีบีเรามาลีนอะไรจริง กูลีลาดงอ่ะตุ้มยาวขอบุลีลาดำหอบบุนับท่านนับท่านแค่เรื่องตัวอ่อนลีลาดะกูเป็นลีลาดะตุ้มยาวขอบุอยู่เฉยๆมาบ่าวกูเป็นสุดอลูเซนเนปัตเตเดไปนี่จีลีลาอะไรจ้าอลูเบนเนปัตเตเดไปเฉยๆท่าหอท่าหอดีนูท่าหอเลยอ่ะสัตว์เลี้ยงจีฮุนดู ข้องสอดทุเลาะเลยอะไรเสียงเดียวเนาะเราเป็นเนี่ยบัตรไหลเนาะอารมณ์กูตัวก็ตัวเดียวในเนี่ยลีลาละกูตัวสวีลเราเนาะที่พี่เป็นโมยาวอะไรท่าจะเราไปมาตุนยาตัวชิดตัวไอ้เช่นมาอันนี้จะกับบาลเล่ตัวเขาเลยค่ะกูตัวที่ลีลาเราเนี่ยชอบจริงชอบมีลีลาแบบชิดตัว เดี๋ยวเขาเลยขัดใจเราวิวิชาชาหัวเราไม่สมิเขาเลยไม่หัวเราหัวใจเลยเสียมิชิวอะไรพี่ตัวถ้าเดี๋ยวเอริมาเดี๋ยวเอริมาโอ้เนเน่เดี๋ยวทันยันนะเป็นปังอาจารย์เป็นบ้านเราสุดเดี๋ยวเขาเราเสียมิจิปรมาดีจิตวิโดราเวลาเอร่าเรามุ่งยิ่งเช่นเดียว เราปรมาจิตวิทย์เถอะสักลงมามองมาหน้าเราตั้งใจสินะลูกคุณลูกบุญยอดเราไม่พอเราเจ้าลูกไม่เอาปรมาตันที่ถูกต้องบุญยิ่งใหญ่กูเป็นบ่ฮอนเลยนะกติกาตัดตรงฮอนนะเราคุณตุเรศลันเนี่ยจีเลยตุนยันเดียวนั่นแหละกูกูเด้งกันเอาว่ากันนะกูไม่พอไม่เงยเรื่องสัจจีละคุณตุเรศลันเนี่ยจีว เงี้ยเรื่องซาจิโร่เบียซาจิเลยปีมุนเนนโนนับปีรอมาโคเยโนะนันนาเจงสามโนนอโคอุสันเลนโนใช่จะปรากฏอริซาโอเนฮุกขันยิ่งเรื่องนะฉันเล่นในต่างประเทศฉันเล่นในต่างประเทศเอราวิจิตลูกสุดเลยค่ะซาลันเนวูดูดีตัวจริงเช่นคนเลยค่ะตะลุงดีโวยีตะลุงพ่ออาจารย์เราไม่พลาดจริงไม่พลาดจริงเราดูเนี่ยคว้าเราแค่จังหวะ อุบมาอุบเมียบีเรียกอะไรอะดีกว่ามองเบาดีกว่ามาเลยเดี๋ยวจะเข้าเวนนะเราจะพูดเวนนะ
တရားအားထုတ်တာတခြားလောက်ဘုလားလောက်တတ်ဘုလားသိမလားအရေးကြီးတယ်အဲ့ဒါတန်းနဲ့ခွေထဲမှာဆက်တော်ကြီးတွေဟောလာတာအူးကောင်းမှာမဟုတ်သူကကောင်းမှာမဟုတ်နဲ့အပင်ပေးတာတရားတရားစကားမှာတို့တချို့ကချီဆိုင်မှာရောက်တော့ဘုန်းကြီးဓမ္မဂတိကဆရာတော်ဘုရားဗလင်ဘောသူရောက်ရှိနေပါသဖြင့်ဆိုပြီးတောင်းဆိုတာဟာတကမလုပ်ပါနဲ့မလုပ်ပါဓမ္မဂတိကမဟုတ်ဘူးတရားပြတဲ့ဘုန်းကြီးလို့ဝေဝေပြောပြတော့လို့ဓမ္မဂတိကမဟုတ်ဘူးဓမ္မဂတိကဆိုတာနားလက်အောင်ဝေဝေရှာရှာသဘောပေါအောင်နားထောင်အောင်ဟောလာအဲ့ဒါဓမ္မဂတိကဒါကတော့တရားပြဘုန်းကြီးအဲ့ဒါလို့နောက်ဓမ္မဂတိကဆိုတဲ့အသာမသုံးနဲ့ဘုန်းကြီးအဲ့ဒီအစင်တမ်းမရှိဘူးအလိုပြောတာတော့တိုက်သွားဆက်တော့ဘာလို့လဲဆိုတော့အဲ့ဒီမှာဟောထားတဲ့ဓမ္မဂတိကအရှင်မြတ်ကြီးဟောထားတယ်ဝေဝေဆဆအဲ့ဒါလေးနာကြဖို့ခွေတွေနဲ့နာလို့ရတယ်။တောင်းရင်လိုင်းဆိုင်တောင်းရင်လည်းနာလို့ရတယ်အလုံးပေးရအဲ့လိုနာလို့ဘုရားကျင်းတဲ့အချိန်ကတည်းကအဲ့ဒီမှာလှုပ်ပြီးနီးစင်တွေကိုတိချာတိတိကျကျပြီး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 လောက်ရမယ်ပြောတဲ့အတိုင်းလောက်ရမယ်လောက်တဲ့အတိုင်းပြည့်အဲ့ဒါမှခုယောဂီရှင်ခုမှလာဖို့ထားတဲ့ယောဂီအလုံးဘလောက်ရှိလဲဆိုတော့193ခုခုလက်ရှိအဲ့တော့ဖြစ်ပျက်ကိုတချို့စတင်ပြီးတော့ပေါ်လာနဲ့ဖြစ်ပျက်နေတာနဲ့133ခုရှိသွား60ကျန်တာပေါ့190ချက်မှာဖြစ်ပျက်ကိုဆွေးမြဲတဲ့ပုဂ္ဂိုလ်က68ဦးပဲ။အဲ့တော့68ဦးဆိုတော့ဖြစ်ပျက်မြင်တဲ့ပုဂ္ဂိုလ်တွေက68ဟုတ်ပြီပြတတ်တာမင်းသား68ဦးအဟောင်းများလို့နေပါပဲ။အတိတ်ကတော့အခုလောက်နဲ့မြင်ဖို့ဆိုတာမဖြစ်နိုင်ဘူး။အဲ့ဒါတော့အတိတ်တွေမဟုတ်ဘူးအဟောင်း။တရားစခန်းတစ်ကြိမ်နဲ့ဝင်အောင်လည်းဒီအချိန်မှာဖြစ်ပျက်မမြင်နိုင်ဘူး။အဲ့ဒါသူများနေပြီတို့မမြဲဘူးဆိုပြီးတော့လည်းပဲဝမ်းမဲမနေနဲ့နောက်ထပ်အားရရှိသေးတယ်ဟုတ်လားကျူစာအဲ့တော့ဆွဆွမြဲမြဲလောက်တာတော့ဖို့ပဲအရေးကြီးတယ်ဖြစ်ဖြစ်မြင်သွားပြီဆိုရင်အတိမြင်အတိမြင်ကျဲလာတယ်လို့အတိမြင်ကျဲလာတယ်အဲ့ဒီအချိန်မှာမိုးကုတ်ရှက်တော့ဖခင်ကြီးရဲ့တရားအရင်နာတာနဲ့ဖြစ်ဖြစ်ပိန်ပိန်မိမိတိပြီးနာတာနဲ့မတူတော့ဘူးမိုးကုတ်ရှက်တော့ဖခင်ကြီးတရားနာအရာအရာသာရှိတာနိမိတ်ကအဖြစ်သွားတယ်ပေါ့အရင်ကသဘောပေါက်တာနဲ့ဖြစ်ဖြစ်မမြင်ခင်သဘောပေါက်တာနဲ့ဖြစ်ဖြစ်မြင်ပြီးတဲ့အချိန်သဘောပေါက်တာနဲ့မတူလင်းနဲ့သွားအဲဒါကြောင့်ဦးဇင်းတို့အဲ့ဒီမဟုတ်ဘူးချက်တော့ရုပ်ဖရာရတရားတွေနာတတ်ဖို့ဒီမှာဖြစ်ဖြစ်မြင်အောင်လမ်းခင်းပေးတာအခြေခံသဘောနဲ့အဲ့တော့ဖြစ်ဖြစ်မြင်ဖို့ဒီအရေးကြီးတယ်ဒီနေ့မနေ့လမ်းလျှောက်သွားရင်တခါတရောက်ဗာပြောလေရှိလေကြည်လေတိလေရှိလေကြည်လေတိလေရှိလေကြည်လေတိလေဖြစ်ဖြစ်ကြည်တိကြည်တိဥဒီတိများရုပ်တည်းရသွားတယ်အင်းဝေးရှိတာပဲတဲ့တူတူပြောတာတူပြောတာဒီပင်ချင်းကနီးနီးလေးပဲဒီအချိန်မှာငါမဲ့မဆိုင်သေးပဲနဲ့ဒီလူလေးတည်သွားတဲ့ဆိုရင်တော့အပေရတော့မေ့ချတယ်တူပြောတာသူကအဲ့လိုအသိဉာဏ်မတည်တဲ့အတူအရင်တော့ဘုန်းကြီးကအမှန်တရားကိုအထင်သေးတယ်။ဘောတတာသမားဆိုတော့ပညာအဲ့လိုဟုတ်မှမတူဘူး။သူသိနေတာဒါကိုကြည့်ပြီးဖြစ်ပျက်နေတယ်ဆိုတော့အဲ့ဒီဖြစ်ပျက်ကိုအခြေခံပြီးသိလာတဲ့အသိအကျဉ်းသိချင်းသိတယ်။တဘောတစ်ခုလုံးချုပ်ပြီးနားလည်သွားတာပဲ။ဘောဆိုတာမိချင်းတေချင်းကိုနားလည်မှာဘောနားလည်တယ်အဲ့ဒီထက်ပုံနားလည်တာကဖြစ်ချင်းဖြစ်ချင်းဆိုတဲ့ရှိနေတဲ့ခန္ဓာရဲ့ဖြစ်စဉ်ကိုပြစ်စုံပန်ချကြမှာဖြစ်ပေါ်နေတဲ့တဘဝရဲ့တဘောကိုရှင်းရှင်းလင်းလင်းပြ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 သိနေမှာဒါဘဝကိုနားလည်သူလို့ဆိုလို့ရတယ်တိချင်းမှမတိသေးဘူးဆိုရင်ခဏခဏပြောပါလေရှင်တန်ချက်တံဘုဟုအပြေဝါနားမလဲဘူးပါတိဘုလူကလေးဆိုတိချင်းအတိကတိဘုလူတာပါတိဘုလူတိချင်းကိုတိမှရှင်တန်ချက်တံဘုဟုပြီးပြီးနေနားလည်မယ်
มันตีได้ตัวมาตัวกันดาวปรุงชามเลยตีจิ้มมันตีได้เฉยเนี่ยตีจิ้มตีได้เฉยข้างล่างมันตีไม่ได้ลงมาดูดอกตีจิ้มมันปีบีจิ้มเป็นมันตีได้เฉยมามีเลี้ยวเลี้ยวปอบปอบสั่นสั่นเนี่ยอายุเสียหนอเลยบีดอกโลกาจิตเอาทิ้งบี ไม่เลี้ยวเช่นเดียวกันนี่ละกิเลสสั่งเต็มเต็มเล็กกว่าตัวเต็มเช่นกูตีตัวเนี่ยเช่นอาสามีเพราะกูกิเลสสั่งเสียหนอมาปาร์ลเวนเนี่ยยังเพ่ยยังเพ่กูปลิดตาลายขจรเพราะมาลูกตาเรียนนี่บิดมาอาลงหาเชียงนายเวดีกาทั้งจ่าเลยเตียอุ้มเอลูตีเรื่องลูกเนี่ย มาเดียวมาเวลุตีเดบกว่าเนี่ยครับแล้วดีไม่รู้บีบีเป็นเป็นตีเดบกว่าเพราะว่าพอบอกสั่งสั่งมันนี่เยอะเราตัวบีบีเป็นเป็นตีตัวเช่นนั้นเช่นพอเทจาร์เด็กนี่บีดออกมาเอริมาเช่นนั้นนี่เด็กพอเทจาร์นี่บีปลุนี่เนี่ยเช่นนั้นก็คงพิจารณาเลยเส้นสั่งสู้สั่งอะไรลีลาล่ะนอบีดอกตัวเนี่ยพัฒนาเจ้าอย่างหู สิ่งเวียนสามุสิ่งเวียนสามุสิ่งอะไรเช่นเพราะว่าเนี่ยสัตว์เด็กเจ้าอย่างหูเป็นลีลาเลยที่เราบอกว่าสุดเลยที่ฮะโลกอะไรมา ลูกอะไรมาลูกอะไรอันนี้บิดมาอันนี้อาชีพเส้นทางยี่เวดีกาทั้งบีลีดีกาลีทั้งบิดมาเส้นทางมุ่งยัดดีในยี่เวดีกาลีทั้งบีสังเวจาร์เลยเส้นทางนี้เรียกข้ามาสาบุตอบุเอบุนิบุเบียวบุบาบุตอบุลาบุตลอดเนี่ยเบียบว่ามาจีนันนี่ตัดจาร์เลยตีเอ็ดเท็ดเท็ดเบกุริยาอัตโนมัติ เออเส้นยืดเท็จเท็จเท็จบีบเสร็จแล้วตีเอ็ดเลเวตีกาทามีสังเยาะผู้เต็มอีเอริตีวิ่งผู้รู้เลยเส้นนั้นเนี่ยมันบีบเส้นนั้นนี่เรียกว่ามาปลุกเส้นนั้นนี่ฮะอธิบายสิ่งที่เส้นนั้นเช่นเลยทัศน์สั่งว่า ซึ่งในเนี่ยลูซูร่าเอรีนข้อมูลนักคุณเนี่ยข้อมูลเนี่ยจะได้มาข้อมูลวิชิตเนี่ยในช่องเนี่ยการละกันละควาตัยยงลินเนี่ยจีนันเนี่ยไม่ตัดตัวมิวหูสาขาตัวกับเบลกับบางกันเนี่ยเอตเหล่าลินเนี่ยจีนันเนี่ยไม่ตัดตัวมิวหูตัดตัวอะไรเอชาตรีสันตัดตัวอะไรจัดอ๋อ ตุลุมาซาตาเอกกับเบียวกับปังกันตุลุเป็นโลกเพื่อนสิเดปากองมุมาดูผู้คนนั้นตุลุมาไม่ใช่ปามาอดีตเนี่ยดูว่าอ่อนลิ้นผู้คนนั้นไม่ใช่ไอ้ตุลุกับเราไอ้ดิเอชานตรีสันตัดดัวเรียกเราตุลุอย่างเนี่ยตุลุนี่เป็นจีน่าบีดอไม่เลี้ยวเบียวว่าไม่จะไม่เมลูลูกากันเราเอตเหล่าลิ้นจีน่าเนี่ยมาตัดดัวมีมหบุ ลูกามาเอริมาลูกพี่เอ็มยันนอเลลูกาดูบุตรบาบาวินลูกาชาวบาบาวินลูเรเน่มาดูพะโล่เลยนี่ตาบ้าบุสิ่งนั้นเนี่ยบัวบุได้ไปสิสิได้ไปสิสิมีลูกยาอ๋อลีจิงพันยันนี่เดบัวพี่เด็ดจังเอริมาสาขาตอกกับเบียวกับบ้ากับไม่มีเลี้ยงเลี้ยงในสุวรรณสุนนองเนียงจีมีอะไรมาพุทธบาบาหมุดเนี่ยเนียงเดียมาลูเรก้าเอริมาสาวุนีเอ็นองยีเนี่ยตลอดลีดิ้งส่งปากควางตุลูกาเอตลอดเป็นลูกคนสีเดตุลูกาเอตลอดเป็นลูกคนสีดำหกบุเอตลอดเป็นลูกคนสี
ကောလိချင်အဲ့ဒီမှာဒိဗေရှိရှိလိချင်ယူလို့ရတယ်ဘွားမြူးချစ်တယ်ဘုရားမှာတော်ရင်လူသားတွေရဲ့ဘွားအဲ့ဒီတော့မှနေရဲ့အတွက်ဒိဗေရှိရှိနဲ့နေနေဖွင့်ရှိတယ်လို့သိရဲ့ချင်းပါလေဘာနဲ့ပြိမလဲထားစင်းစားဘာနဲ့မိတာဘယ်လိုနေမလဲသိရင်ဘယ်လိုသိမလဲဒါစင်းစားဖို့သိမယ်တောင်းလာတယ်နော်ကိုမေးခွန့်ကွာကိုမေးတတ်ပါစေ ကိုမေးတဲ့မိခွန်ကိုကိုတိုင်ဖြေမှနဲ့ချွတ်ချွတ်ဘဝအကြောင်းသဘောပေါက်သူလို့ပြောလို့ရမယ်။သူများမေးတဲ့မိခွန်ဖြေုံနဲ့လည်းပဲဘဝအကြောင်းသဘောပေါက်သူလို့ပြောလို့မရ။ကိုတိချင်တာသူများသွားမေးလို့သူများဖြေပေးုံနဲ့လည်းပဲဘဝကိုသဘောပေါက်သူလို့ပြောလို့ ไม่อ่ะกูมีคงกูเรียนกันชื่อเจียดิเออโบไอ้นี่มาตีชิ้นรู้สู่อ่ะดิอติตะคู่วินบ้ามาบัวเนี่ยสะสะเต็มมีคงเนี่ยมันจะขนาดชินตันชิ้นเนี่ยบัวเนี่ยมาบลูเนี่ยกองซงเลยตีได้อาคาบลูตีได้ตีนี้อ่ะกองซงเลยด่าสั้นๆเออ ဆင်းရလာပြီးခေါ်လာတယ်မိ냐လာတယ်ဦးဇင်းလို့ဆိုရင်19နှစ်ကလေးကတီချင်းတည်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစူးစမ်းလေ့လာလို့တာဝေကညာအကြီးကျယ်ဖြစ်သွားတဲ့အချိန်ကိုယ်တိုင်ကတွေ့လို့ကြုံလို့ကိုကကိုတိုင်ကဖြစ်ခဲ့လို့မဟုတ်ဘူးသူများဖြစ်နေတာကိုကြည်ပြီးတာဝေကယူတာ အယူရတဲ့အချိန်ကကြတော့ငါလေတနေ့ကြတော့သူ့လိုသေးရအောင်မယ်ဆိုတာသဘောပေါက်သဘောပေါက်တဲ့အချိန်မှာငါမသေးသေးဘူးတရားဥမ္မာပဲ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 လို့လဲနေတဲ့အချိန်ကအကြာကြီးရအဲ့ဒီတည်ချင်းသဘောကိုပြီးပြီးပြင်းပြင်းသဘောပေါက်သွားတယ်နောက်ကြတော့ငါမသေးသေးဘူးမသေးသေးတဲ့ဘဝ ဘာလုပ်နေတယ်လဲကိုကူပြန်မေးလာတာမေးလာတဲ့အချိန်မှာဘဝကိုဘယ်လိုနေနေမှာနေမှအတိတ်ပဲရှိတာလေအနှစ်သာရရှိတာလေတန်ဖိုးရှိတယ်လေလို့ဆက်ကိုနဲ့တန်ကလေးကဒီမေးခွန်းမေးတယ်ကိုကူပြန်မေးတာပေတဲ့ကတိလာတဲ့အတိလေဆိုဒီချင်းအတိတဲ့ကနေဖြစ်ပေါ်လာတဲ့ဘဝအတိမေးခွန်းပုတ်စားဘဝကိုဘယ်လိုနေမှ အတိတ်ပဲရှိသလဲဘလို့လေ့ကျင့်မှနှစ်သာရရှိသလဲအေးဘာအလုံးလုံးမှတန်ဖိုးရှိသလဲဆိုတဲ့ဟာမေးလာတယ်တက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 မေးလာခေါ်တယ်ဖြေမရှိသောမေးခွန်းလို့ဖြစ်နေတယ်ကိုကြည့်ချင်တယ်ပညာရှိကြီးလို့အမိခံထားကြတဲ့ပုဂ္ဂိုလ်တွေမေးတယ်သူ သူမြင်တဲ့ရှုထောင်းကနေသူပြောတာသူဖတ်ထားတဲ့စာအုပ်ကနေသူဖြေပေးတာပဲဘလို့မှကိုမနဲ့ချက်ဘူးအားရမနေဘူးကိုယ်ကိုယ်တိုင်လက်ဒီမေးခွန်းကိုမဖြေနိုင်ဘူးပညာရှိတွေတောင်းပေးတော့လည်းပဲကိုအားရနှိမ့်ချက်သဘောကျတဲ့အထိမတွေ့ဘူးစာအုပ်များစွာဖတ်တယ်စာအုပ်ဘလောက်ဖတ်လဲဆိုတော့စာအုပ် အလုံးစုံ၃၄၀လောက်ရှိမှနဲ့တူတယ်ဆောက်ပပလစ်ထားတယ်ဆောက်ဦးတွေဆိုစိတ်ပညာတို့သဒ္ဒနာပညာတို့အဘိဓမ္မာနိပညာတို့စုံနေတာပဲဘဝနဲ့ဆက်ဆက်တဲ့အကြောင်းညာဒါပေမဲ့နည်းနည်းချွတ်ချွတ်သဘောမပေါက်ပါဘူးအဲ့လိုလေသူတရားတွေကနေပြီးတော့မှရှာထားလို့ဖြတဲ့အတိတ်ပဲနဲ့ဂုဂုတင်သိချင်တဲ့အတိတ်ပဲနဲ့မတူ ဘလို့မှရှာလို့မရဘူးအတိတ်ပဲလောကထဲမှာစာအုပ်တွေရှာတော့ဟုတ်သလိုလိုပါပဲပြဿနာခက်ခဲကြီးစင်ကြုံတွေ့လာတင်းရင်းရှင်ရင်းနဲ့ကြုံလာဒီစာအုပ်ထဲမှာတည်တဲ့အတိတ်ဟာဘာမှကိုယ်အတွက်အထောက်အကူမပေးနိုင်ဘူးလက်စုပ်လက်ကင်ပြင်ပြင်းမိမိမရှိဘူးတင်းမဲ့ပြီးနဲ့တီးတွေ့လာတဲ့အခါပြဿနာအကြီးအကျယ်ဖြစ်လာတဲ့အခါအုံနောက်ထဲမှာကြာမနေဘူးဒီ ဖတ်ထားတဲ့စာမှတ်ထားတဲ့အတိတ်တွေကိုယ့်အတွက်အကူရမဖြစ်နေဘူးဒေါ်လာတွေတစ်ချက်ဝင်ဝင်လေးအဲ့ဒီအတိတ်ကိုထွက်ပြေးသွားတာဒီသဘောနားလည်တယ်အဲ့ဒီကြတော့ဘဝအတိတ်ပဲဆိုတာစာအုပ်ထဲမှာရှာလို့မရဘူးဆိုတာနားလည်သွားတယ်
ကျွန်းဝမ်းမလဲသွားပါဘာအတိတ်ပဲဆိုတာစာအုပ်ထဲမှာရှာလို့ရတာမဟုတ်ဘူးနှစ်ပါရဆိုတာလဲစာအုပ်ထဲမှာရှာရုံနဲ့မရဘူးဘာအတိတ်ပဲဘွားနှစ်ပါရဘွားတန်ဖိုးဆိုတာတွေဟာအဲ့ဒါတွေဟာစာအုပ်ထဲမှာရှာရုံညလောက်နဲ့ပြီးနေတဲ့အရာမဟုတ်ဘူးဆိုပြီးတော့တည်တာနဲ့အားလုံးစာအုပ်တွေစုံပြီးတော့တဲ့ထွက်တာ တို့ထွက်တာဘာလို့လဲအဲ့ဒီဘဝအမိတာရတဲ့တန်ဖိုးတွေတိတ်ပဲတွေတည်ခြင်းလို့တော်တဲ့ထွက်တာတယောက်ထဲနေကြည့်တယ်တယောက်ထဲနေကြည့်မှလင်းနဲ့တဲ့အတိညာထူးတွေဆိုတာဖြစ်ပေါ်လာတယ်နဲ့နဲ့တဲ့အတိတွေမသိနိုင်လောက်ဘူးထင်ထားတဲ့အရာတွေကတည်လာတယ်ဘာလို့တည်လာတာလဲတယောက်ထဲနေတော့အခက်ထဲများတာ ကရိယာပစ္စည်းရှိနေမှာတူလို့ရမှာပေါ့နံပါတ်1ကတွင်းတူတဲ့ကရိယာပစ္စည်းနံပါတ်2ကဘာလဲဆိုတဲ့အခါအဲ့ဒီမှာနေပညာဒီနှစ်ခုရှိနေမှာစัจจင်ကြောင့်ရင်းတုံးတုံးလို့ပါပဲစัจจင်ကြောင့်ရင်းတုံးတုံးကိုဘာလို့လာလဲဖယားဘုံထူးရှိနေမှာပြီးတော့ရမင်းယုတ်လှလှလေးဖြစ်အောင်ထွင်းထူပန်တီးလို့ရတယ်ကရိယာပစ္စည်းနဲ့ဘာနဲ့တူသလဲဆိုတော့အတွေ့အကြုံကနေဖြစ်ပေါ်လာတဲ့အတိညာအတွေ့အကြုံ
ကြောင်းမှာလာတယ်ပို့တော်တွေလာတယ်တကယ်တကယ်မလေးအရင်လူတန်းပေးကန်နေရရှိဘုတ်တိန်ခေါ်နေချီပြီးလူတွေတကယ်ရှိတကယ်လူတာလေးစားတယ်အပြောင်ပြောတယ်ဒီဘုန်းကြီးတကယ်လူတာစေတနာကိုလေးစားတယ်တကယ်လေးစားလေးစားတယ်တကယ်လူပေါ်ရတယ်လူတဲ့လူနေသာသနာအတွက်လူနေတာဖြစ်တဲ့အတွက်လေးစားဒါပေမဲ့တကယ်စေတနာကိုလေးစားတာဖြစ်ကိုကိုကိုအခြေချင်းကိုပြန်လေးစားတယ်အဲ့ဒီထက်ပိုလေးစားတယ်အဲ့လိုပြောတာ
ကိုယ့်ရဲ့ချင်းကိုလေ့ကျင့်တာလို့ဒီချက်တန်ဖိုးထားတာတော့ဥစဉ်ဘာမှမရှိဘူး။ဘာလို့လဲ။ကပိကတ္တရှံပေးထားတာ။နောက်ကြောင့်ရက်တီလို့ရတယ်။ဘဝတည်အဲ့ဒီမှာကျောင်းမှချိန်တဲ့ကိုတော်တယ်။ဘလို့လို့အရှင်မကြည့်ဘူး။အရှင်မကြည့်။အရှင်မကြည့်ဒီပြီးတော့သားတော်မှာသွား။သူတို့ဘလို့လို့လာချင်တဲ့လာရတယ်။လာလို့ပြောလား။ဘာလို့လဲ။
ဒီလိုဖြစ်တတ်တယ်ဘာလို့လဲဆိုတော့ဒီလိုဟုတ်လားခင်ဗျားတို့ပထမကျွန်တော်ဘာပြောမယ်ဆိုတာအချင်းကုန်ပြီစကားတစ်လုံးစားလိုက်ရင်လို့ပဲအဆုံးသာလုံးမရအောင်ကြည့်လို့ဒီလိုဟုတ်ပါမှန်မှန်အောင်တမအောင်ခုနကဟိုနကတိုက်ပြပြီးတော့အော်အော်အေးအေးဟုတ်တယ်လို့ပြောပါဘယ်တော့မှခင်ခံမှုမရှိဘူးဟိုနေရာရောက်ရင်ခုလိုဖြစ်သွားမှာပဲဒီနေရာရောက်ဒီလိုဖြစ်သွားမှာပုံစံမျိုးလိုရောင်မျိုးမျိုးကြော
nam liu de ja de ja na thong ti se ka lo nam liu na liu na liu bo ato ke ke ba gu ma mi twe ma tha de nya to lo ni lo ba gu ma ni twe ma tha mi twe ma tha a shin ta bo de a paw ma ni ya lo a ti ka twe tha ta mi shin ta ba lo lut sa ma le chi Data sensa tanale yo la unita tome shati nene tinya era ve pa goma mi de mta te bo mama mi de mta te yesin te yedila te yesin te yesin lo byo da a shin phit ni de a ya bo ma te da byo da ni lo a shin so da ka a shin lo byo de so shati ni da la plan le ni da เปลี่ยนซะเลยผิดบ่ล่ะเลยเปลี่ยนซะเลยเปลี่ยนซะเลยผิดบ่ล่ะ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 เปลี่ยน
อาจารย์ติมิဖြစ်နေတဲ့အရာဒီပါတခုမှမရှိဘူးသူတွေလေးတပင်ဟိုတော့မှတေချာကြည့်အကြောင်းတင်းပြီးဖြစ်နေတာမဟုတ်သူကတပင်ဘာကြောင့်ဖြစ်မျိုးစေ့ရှိတယ်မြည်ကြီးလေးမိအဲ့ဒီပုံမှာမိတွေ့ပြီးတော့မှာပေါ့အဲ့တော့လည်းမျိုးစေ့ကနေမြည်ကြီးပေါ်ချတယ်ချပြီးတော့မြည်ကြီးပေါ်မှာကြာလာတဲ့ထူမျိုးစေ့ကိုရေရနေချီတွေ့ပေးရတယ်မြည်ရဲ့ရေရဲ့ပါဝဲတဲ့အခါမှာအညွန့်ထက်လာတယ် ตะลาเรอญุ่งโหเลมไดยินสินตังเป๋นไม่ใช่สินตังโหยี่บาละว่าดาเลยดีไตขะตะมาสินตังไม่ได้หลีไตขะตะมาเช่นตังไม่ได้หลีไตยังไม่ยะละอบอก็ก้องเกินกะนี่หนีอบูเบ้ยะนี่ตะมาจี้ทวามุสินตังมุสุดาผิดตาถ้าสมมุติเช่นไอ้หนีเยเลมนี่ไอ้ตัดจีเลบะเนี่ยปี่สงมะตาเลยดีติเป๋นเนี่ยบ่ผิดเลยจี้ทวามุนี่บ่มามีตวยอะไรเปีย ลีเนี่ยได้ขะมูน้องโอ้ชะอยู่อะเนี่ยหมู่เลยเปียได้ตามมายัดติโลยาล่ะลีผู้แท้ก็ตะคู่เป็ดซ้ายดีติเปียัดติโลเอ้ยโลเว้ยบ่ถ้าก็อเปญมหิตาลောกมาอย่าอ้าลงอ่ะติได้มั้ยไอ้นี่มาอาจารย์กินนี่ขึ้นนี่ได้อย่าบาตะคู่มาไม่ใช่ดีตมายงนี้สู่บาโลดีไดบราคเนี่ยมูบัวจาบี้ เพราะคะแนนละเตะดาบ่ฮอดบ่อาจารย์บางว่าสอบางสีถ่าอะเจ้าก็มาแลดีตมายงผิดผู้ด้วยดิชาอะเนี่ยชื่อลาบิ้งปี้ซี้ดิอะต้องสอบดีตมายงตีสอบบ่ตกแต่ออกตีละเอ้อดาดิส่งออกชาซื้อชาซื้อลงเนี่ยตมายงผิดไปล่ะผิดไปล่ะบาละว่าดาเลยละตมาดิปะยันดิสันไส้ดิไอ้นี่อ่ะหนีไปแล้วมาอ้าวนัมเบอร์ 1 เอนจิเนียร์เอนจิเนียร์เดเดซายน์เอนจิเนียร์ชินดิยีเซบีปုံพอบีมาดีปုံซาอะเด้งกันไทรดิกันไทรกันเนบีดีเด้งหลุดเอเปียเนเลตมะเนี่ยดีปုံเปลี่ยนพอดาบ่เอ้อเจ้าปองเมียซัวปองซีโลดีส่งลาบีสุดะเฉิงกะจังมาตมายองสุดะผิดล่ะเอเจ้ามาตะตะผิดตาละเจ้าจองอโจผิดตาละโทนี้ดูซาเป้ปอ มิมิโตยะตวะหาแลเบอาจารย์แม้ตะตะผิดละดาบ่ฮู้อาจารย์จ้าอจุเนี่ยพยายามจะเนี่ยผ่านซินน่ะแลบ่ฮู้เอ้ยอาจารย์บางเนี่ยอไดอาจารย์จ้าปิสุบบางอจุเนี่ยเดี๋ยวซะอยู่อาจารย์บางอจุจ้าอาจารย์จ้าอนาคอจุขึ้นมาถ้าซินปานนี่บาเสร็จๆนี่ดาแลอาจารย์อจุ จ้าจูพออาจารย์จูเลยอไดจ้าปิสุบบางจูปิสุบบางจ้าอนาคจูอาจารย์จูเอ้อกูอาจารย์จูกูสาลุเปียวတော့บาเดတော့บะเดสาตมุบบางอาจารย์จูกูสาลุเปียวတော့บะเดเอริปะเดสะตมุบบางมาดีมาจิเตอกวยเนอกวยตองกวยเลกวยอกวยจิปะเนกวยสิละ เอริอกั่วจีลุกั่วแท้มาดีอกั่วตาอไดอจองกั่วบาเลยเนาะอไดอจองกั่วนี่อจองนี่อกั่วกาตีสุบบาอจูกั่วตองกั่วกาบาเลยเนาะตีสุบบาอจองกั่วมาบิ่ลีอกั่วกาอนาคอจูกั่วถ้าสมมุติชื่อดีมาตีสุดะอกั่วกาบาเลยเนาะลุนนี่พี่ก็ตักละอไดอจองตีสุบบาอจู อีสุบบาจองอนาคจุตันสุยปาริปาริสัสสะบีเลปัดนี่ล่ะอาจารย์อโจจังอโจสัสสะบีเลปัดนี่ได้ตบอถ้าก็ตะชะละตุบวะผิดสินไล่ตบวะผิดสินโกเปลี่ยนติ่แม่สุยอไตตะหนีพี่တော့อไตอาจารย์สอทุกฤทธิ์เป็นมาย่อมนี่ล่ะเลยสอนามะเนี่ยกั่วนามะเนี่ยกั่วมาโตย่อมนี่ได้อณีท้ามา เจ้าแม่ตะตะขึ้นนี่ดาละอาจารย์จองขึ้นนี่ดาละอาจารย์ก็บาเลยสออไตกะอไวสาติงขาตาอไวสาก็ติดาละไม่ติดาละตากูไม่ติดาแลอมังไม่ติดาบาไม่ติดาละอมังสอได้ฉันละสอสอกก็ပြောได้ผิดชิ้นผิดชิ้นเนี่ยอติอหออสินเนี่ยเปลี่ยนเลยนี่ได้อย่างပြောดาล่ะผิดชิ้นผิดชิ้นเนี่ย
era yo era era yo era nino nalle que vivo y de hecho ahí ma va metida le tiza le va metida tiza le va va to pa de santo muti a de san niroda tiza me ka tiza tiza le va metida awaisa ya bibi era che tu ye che de lo be che ta da upla yi pyo pya de na ma ta pyo ma yin da ka pyo khu bi ma ti da ma o ye da de ka ni bi che tu yi de ko mu da เจตุยตะกองก็ได้ไปแล้วมาบาเรซวนตัวมูลนะครับอะอยู่ยะมูลนะครับบาเรอวัยชานิตันนาเจตุยโลยะเตซันนกุเตซันนกุสุดากะตอกาติชาตุติยะติชาอะอูริอะอูริเจตุยโดนตันนี่เดียวเลยล่ะเดี๋ยวมาตุนยะดิซอซาบิดิไม่ทันนี่มาบ่ มูลาตะเจซันนกุเลขุอลัวอิงกาเซนนะบะตัวอโกลุยะนี่ล่ะตุตุรก็ไม่อดุดุบ่ก็อาชีพบ้านนี่ไม่ได้บ่เจตุยเนี่ยอดุดุอะโลอเตมาทั้งหมดเนี่ยโหติสาสรแต่ช้างเกลอล่ะซอซอนัดต้องอะฮอดติอะฮอดติดิกชันนี่แต่ตะบู่เกลอล่ะ อัมเบรไอ้ติเลอัมเบรไอ้ติเลอ๋อตาสวยอัมเบรไอ้ติเลสุดาตะชาละเอ้อติสาละติสาครับติสาสุดาตะชาละอมาละอมาอชิโอเอ้อบาลุขอดาเลติสาติสาปะนะบะ4บาติสา4บาตริติสา4บากะเอ้อพิชิงเปชิงสุดาตะบอกะตะชาละทุกข์ติสาละเอ้อกูผิดพอละอ๋อผันดีดาตมุติยะติสาชุบซงดาดากะ4รอดาติสา นาวิโรมาเอริกาบาพิเลเซชุบซงจ่องจินกาเอราติโกตุอไตภวะกะมะติเถบุโลပြောတာอไตกะติสสะ4บาโกติเถตะละมะติเถบุล่ะติเถบุอวิสสะติตะละมะติเวติเถบาโกมะติดาเลติสสะ4บาโกมะติดาอมันเตยะโกมะติดาอไตภวะกะตุเอราติมะติเถเดอะตั่วจ่องบาพิเถตะเลติงคาระ ဝိဇ္ဇာအကျုံးခံပြီးဘာဖြစ်တယ်တင်္ခါရဖြစ်တယ်တင်္ခါရဆိုတာကပုံညာပြီးတင်္ခါရအဘုံညာပြီးတင်္ခါရအနေစာပြီးတင်စာလို့ပြောတော့အဲ့ဒီလိုအဲ့တော့ဘာလဲဆိုမကောင်းတာလောက်တယ်ကောင်းတာလောက်တယ်မကောင်းတာကောင်းတာကအလုတ်ဖြစ်တဲ့စံတဘောကိုလောက်တယ်အဲ့ဒီလိုအလုတ်ကိုတခြားလားတင်္ခါရလို့ခေါ်တာလားအဲ့ဒီတင်္ခါရရဲ့အလုတ်ဒီကောင်းတာလောက်တယ် မကောင်းမှလုပ်တယ်နောက်ပြီးတော့မှစံဖြစ်အောင်လုပ်တယ်အဲ့ဒါကိုသင်္ခါရအဝိဇ္ဇာအခြေခံပြီးတော့မှသင်္ခါရကအတိတ်ကပြုတ်လုပ်ခဲ့တာဖြစ်တဲ့အတွက်အတိတ်အခြေခံပြီးတော့သူစုတ်ဘံဘွားတို့ပဋိသင်္တိဆိုပြီးမိခင်ဝမ်းထဲမှာဖြစ်ပေါ်လာတာဒါလဲဆိုဝိညာဉ်ဘယ်လိုလဲဝိညာဉ်ကတော့ချောင်းလို့ပဋိသင်္တိစိတ်လားပဋိသင်္တိစိတ်မိခင်ဝမ်းထဲမှာစတင်ပြီးတော့ပဋိသင်္တိဖြစ်လာတာ အဲ့ဒီပဋိသင်္တိစိတ်ဒီအကြောင်းနဲ့တက်တက်လာအကြောင်းကြောင့်အကျုပ်ဖြစ်တာလားအကြောင်းကြောင့်ပြေဆုံးပါအကျုပ်ဖြစ်တယ်ပြောစမ်းရအောင်အတိတ်အကြောင်းကပြေဆုံးပါအတိတ်အကြောင်းကတခြားလားသင်္ခါရလားသင်္ခါရဆိုတခြားကိုပြောတာလားအလုပ်ကိုပြောတာလားကောင်းတဲ့အလုပ်ရယ်မကောင်းတဲ့အလုပ်အဲ့ဒီကောင်းတဲ့အလုပ်မကောင်းတဲ့အလုပ်ဆိုတဲ့အဲ့ဒီအလုပ်မမျိုးတဲမှာသူ့ပါပါအလုပ်များခဲ့တာလဲကောင်းတဲ
ဘိကင်ဝါဒုံနာပါစိတ်သုံးဆောင်ဖြစ်တဲ့စိတ်အဲ့ဒီပဋိသင်္နေစိတ်အဲ့ဒီပဋိသင်္နေစိတ်ဖြစ်ဖြစ်ချင်းပဋိသင်္နေစိတ်ဖြစ်ဖြစ်ချင်းနာနေယောက်တပင်နဲ့တစ်ဖြစ်ပါတယ်အဲ့ဒါကတော့သိပ္ပံနိစ္စဆိုပဲဆံသလိုရတဲ့တဘုဒ္ဓဘုဒ္ဓဟောတဲ့ဒေသနာနဲ့ယနေ့လက်ရှိစိတ်သိပ္ပံရှာကြည့်နေလိလသုံးပါးကြည့်တဲ့အခါထထချတယ်ဒီနေရာမှာ နာနေကျောတထထမကြတာရုပ်တွေအလုံးတထထတူပါလေနန်ကြတော့တထထမကြတာဘာလို့လဲသိပ္ပံကလေးသိပ္ပံဆင်ရကရိယာပြည့်စည်တာကသူတို့စံတလို့ရတာကပဋိပန္နေတဲ့ကနေလ ీల ကြာမှာအသက်ပေါ်တယ်အဲ့မှာနန်တရားပေါ်တယ်လို့သူယူဆတာမဟုတ်ဘူးလူညာလုံးလို့သူတို့ကရိယာပြည့်စည်အဲ့လိုအဲ့ဒီအချိန်မှာစံတလို့ရတာလ ీల ကြာမှာနော် အဲ့တော့စတင်ပြီးတော့သူတို့ကရိယာပြည့်စည်နံတရားဘလို့တော့စမ်းသပ်မလဲစမ်းသပ်လို့ရတာမှမဟုတ်ဘူးဟုတ်လားခလီးရဲ့လှုပ်ရှားမှုသဘောအခြေအနေကိုကြည့်ပြီးတဏ္ဏရှိပြီလို့သူတို့ခမမှာပေါ့အဲ့ကရိယာပြည့်စည်တယ်အဲ့တော့ဘာလို့လဲဆိုတော့အဲ့ဒီမှာလ ీల ကမ္ဘာပေါ်မှာအကြီးဆုံးပညာရှင်လို့ဆိုရတဲ့သိပ္ပံဆရာကြီးဘယ်သူလဲအင်စတိုင်းလက်ရှားခါသွားတယ်နောက်ဆုံးဗုဒ္ဓကသူကအနုမြူဆိုင်ကိုဖန်တီးတဲ့နေရာမှာသူဒီအသေးဆုံးသောအရာကိုရှာနေတယ်ဆိုပြီးတော့မှသူ့ဝင်ကျွမ်းနေတဲ့အခါဗုဒ္ဓအဘိဓမ္မာစာပေသူ့လက်ထဲထိုးထည့်လိုက်တဲ့အခါကျတော့အဲ့ဒီမှာအနုမြူတဲ့သိရတဲ့ပရမနုမြူဗုဒ္ဓဘုရားရှင်ဟောထားတာတွေ့တဲ့အခါကျတော့အော်ပြ
เวทนาဆိုတာတခြားလာအကောင်းအဆိုးရွေးသားတာလိုက်မျက်စိနဲ့မျက်စိနဲ့မြင်လို့လားလိုက်တာဆိုရင်တခြားလာအဲ့ဒါဒုက္ခဝေဒနာလားဝေဒနာလို့ပြောတာတခြားလာခံစားမှုလို့ပြောတာလိုက်ခံစားတာတောင်းတာကိုခံစားတယ်မကောင်းတာကိုခံစားတယ်အလေအလားခံစားတယ်မနေ့ညနေခင်ပြောခဲ့တာမိပြတ်သွားလို့တုံ့ပြန်နေဆိုတာအဲ့ဒီဝေဒနာတုံ့ပြန်သွားတာ อายุมันนี่ญิสิโกอศีอายุญิสิตะเข็ดเลยในเฉยๆจัดတော့ผัดตะผิดผัดตะผิดขึ้นพี่တော့มาตัวอ่ะบาเลยสะใต้เนี่ยฮ่าลั่นไล่ตาอ๋อไอ้น่ะบาเลยเวทนาอศีอายุมันนี่ญิสิลาใต้ในไอ้ขาจัดတော့ใต้ๆขึ้นหมู่ๆฮ่าเอมุขึ้นท่าละกาไอ้น่ะบาเลย ดอกขาสิทธิ์ได้ขันธ์ซ้ํามุก็เอ้อตัตตาได้ขันธ์ซ้ํามุล่ะไม่ตัตตาได้ขันธ์ซ้ํามุล่ะขันธ์ซ้ํามุเอ้อเลยสิทุกข์ละทุกข์ทุกข์ละทุกข์ละเหตุทุกข์เวทนาดังตามมีดำเนินเนี่ยติเป็นในดอกตามนี่มีน่ะเว้ยลั้นช่วยเนี่ยไม่เป็นในมีน่ะเว้ยอึดด้วยแต่คําว่าปอล่ะไม่เป็นชวยเว้ยเนี่ยๆๆหนูเว้ยด้วยเนี่ยไม่เป็นกูตะคําว่าไม่ด้วย ဘာလို့လဲမြင်လေးရဲ့အချင်းကကြခံစားမှုမပြင်းတော့ဒုက္ခလည်းမဖြစ်ဘူးတောက်ခါလည်းမဖြစ်ဘူးဘာဖြစ်တယ်လဲအလေအလခံစားမှုဥပ္ပခါရှင်လားတောင်းဆိုရင်အကြောင်းမဲ့တဲ့လားအကြောင်းကြောင့်အကျိုးဖြစ်နေတာလားထာတူတူဝိညာဉ်ဉာဏ်ရောက်ထွက်လာရတဲ့နာဖတ်တဝေဒနာဒါသာမရှိတာလဲဒုက္ခနာမှာရှိတာလားဘာသူတော်ရောဇမိမ့်မှာပုဂ္ဂိုလ်သတ္တဝါရှိတာလဲဝိညာဉ်ဉာဏ်ရောက်ထွက်လာရတဲ့နာဖတ်တဝ
Marana. Sara Marana Zura de Chala Uzulahi. Asunta to Dukane Tata, La Dukane Tata. Octobo a todo el lera, Uzuli, Dirala, Aweza, Ginsarala. Aweza, Dinara, Winina, Yopala, Yerena, Pata, Widena, Dana, Ubadangama, Wazais, Dana, Pandra, Leni, Balini. Pandra, Leni, China, Padure, Soweru, Wazane, Tana, Awezaga, take on a piece of bamboa, Pi on Pandida, Awaisa. Piece of bamboa, and Naga Boa, Yon Pandida, Tana. ตั้งอยู่ในปัวกูอติกมุ่ยชิโอชินนาชินเตชินเนเลเนออนโซเวดาไวซานิตะนาตาจังตูโกเตยะบลูนามะเบดาเรมูลามูลามูลาโจเซยอรุปะวะเยมูลาชิโปมุ่ยฟานเซชิเยอะจองเยอติกะปะตะนะมูลาโกไวซานิตะนาเอระจองมูลานัพชาปะเรเล ဘုရားနဲ့ကြာနောက်တစ်ခုကဘာလဲဒိသနခုဒိသနခုဆိုတာကသမုဒိယဒိသတုခဒိသသမုဒိယဒိသတုခဒိသအေးအဲဒိသနခုနောက်တစ်ခုကဘာလဲလေးခုအလွာလေးခုအလွာဆိုတာကလူမေကြီးပေါ့ဟမ်လေးခုအလွာပါလေးခုအလွာကအတိတ်ချောင်းတလွာဤဆုံးပါဂျုံတလွာဤဆုံးပါချောင်းတလွာအနာကအကျိုးတလွာ လေးခုအလွာအင်္ဂါ32ပါးအင်္ဂါ32ပါးဆိုတာကဟဝိသာသင်္ခါရဝိညာဏယောဗလယရနာဖသဝေဒနာတနာဥပဒံကမ္မဘဝစာတိစရမရဏအင်္ဂါ32ပါးတရားကိုများနဲ့3ပါးအစအစကဘယ်နှပါး သင်္ခါရနဲ့ဝိညာဉ်ကတစ္ဆဝေဒနာနဲ့တဏ္ဍာတစ္ဆကာမဘဝနဲ့စာတိကတစ္ဆသုံးပါးအစနေရမူလာတောင်ပြန်နေမှုပါတယ်နော်ဘုသုံးဝနဲ့ဝတ္တမဝဘုသုံးပါလို့ခေါ်ပါတယ်အဲ့ဒီဝတ္တမကဤနေသာဝကာမဝဝိသကဤနေသာဝဘဏ္ဍပါအုံပါအဲ့ဒီဤနေသာဝသုံးပါကအဝိသာတဏ္ဍဥပါဒ တော့ကာမဝကဒနာပါနာသာအဲ့ဒီနှစ်ပါးကသင်္ခါရနိကာမဘောအေးအဲ့ဒါကဘာလဲဆိုဒီလေးသားကိုကာမဝကိဒီလေးသားကိုကာမဝအကျုံးခံပြီးဒါဖြစ်တယ်လေဝိပါကဘောဘာလို့မလဲဤကောကောဘယ်နှပါးရှိတယ်ရှိပါကဝိညာဏယောဒလယရနာဖသဝေဒနာစာတိစရမရဏဝိပါကဝဘာနာ ရှိပါအဲ့ဒီမှာအဲ့ဒါဝတ်သုံးဝနဲ့ကာလကဘယ်နှပါကောင်းပါကာလသုံးပါလို့ခေါ်ပါတယ်ကာလသုံးပါကလုံနေပြီတော့အတိတ်ကလာရခုဖြစ်စေတိဆောက်ကံကလာနောင်ဖြစ်လာရတဲ့အနာကကလာအဲ့ဒီမှာကာလသုံးဖြာချင်းရမဲ့ဆဲချင်းရမဲ့ဆဲဆိုတာကဘာလဲဆိုအဲ့ဒီမှာအတိတ်ကြောင့်ချင်းရငါးပါးဒီဆောက်ကံကြောင့်ချင်းရငါးပါး ပြိဿုကံကြောင့်ချင်းရငါးပါးအနာကကြောင့်ချင်းရငါးပါးအာလုံးပါပါ၂၀အတိတ်ကြောင့်ချင်းရငါးပါးကဝိသာသင်္ခါရတဏှာဥပါဒံဘဝပြိဿုကံကြောင့်ချင်းရငါးပါးကဝိညာဏယောဒလယရဏဖသဝေဒနာပြိဿုကံကြောင့်ချင်းရငါးပါးကတဏှာဥပါဒံဘဝအဝိသာသင်္ခါရအနာကကြောင့်ချင်းရငါးပါးက ဝိညာဉ်နာယောသံလယရဏဖသဝေဒနာချင်းရပါနေစေ။နေစေဤရှိတွေကိုလို့ပြောတာမူလနှစ်ဖြာကတွေ၃၂ခုကတွေ၄ခုအလကတွေအင်္ဂါ၃၂ပါးကတေကိုများနေတာတွေ၃ပါးအစကတွေဥသုံးဝါကတွေကာလ၃ဖြာကတွေချင်းရနေစေက တဲ့အရှိတွေကိုအလွယ်ချက်မှသိစရာဒီသံသရာမှလုံချောင်းတည်ထားတော့အလုံးရတယ်ပြီးသားကြီးများထုံးစံသိမ်းချူပြတာလည်းရှိတယ်အကုန်လုံးအလွတ်ရတယ်ပြီးသားမရတဲ့လူလည်းပဲအဲ့စာအဖယောက်တဲ့စာဦးသေးသေးရဲ့နောက်တဲ့မှာပရိသတ်သမုပ္ပါရှင်းတမ်းပါပါတယ်အဲ့ဒါကိုအလွတ်ရအောင်ကြဲရမယ်နေတယ်ဟိုဟိုဒီဒီအလကားဖြစ်နေမဲ့အစအဲ့ဒါတွေရအောင်ကြဲအဲ့ဒါမှာတရားနာတာအရှင်းပြတယ်ပရိသတ်သမုပ္ပါနားမလ
Ugo Sharafiaji, dear Nana Mosura, Eddie Presa, the mobile Langa, Nali, Shindown, no? They only ate him a digger to lay in Gaga. ไวซาติงคาราเวญญานายุปะละยะตะนะผัตตะวิอะเตอะจองจองปิสุปันจุเปียวซะยิงปะตุอะจองคันดาเลไวซาไวซาจองคันนี้ปิสุปันมาไวซาติงคาราอะจองคันปิ๊ดมาเอริมาเวญญานายุปะละยะตะนะผัตตะเวทนาดีแท้มาติตุตัตติเดอะกุนุพ้องนี่ดาดาจองตุบะติมุบะติมุบะติมุเนนี่จาดา ရှင်လားသာရှင်ရမတိတာကိုဘာဖြစ်အောင်လုပ်ရမလဲတိအောင်လုပ်ရမလုပ်ရမလုပ်ရင်ဘာလို့တော်လာနေအဝိဇ္ဇာတော်လာနောက်ပြီးတော့မှဘာလဲဆိုတဏှာကနောက်ဘဝကိုဖြစ်အောင်ဖန်တီးတတ်တာတခြားလားတဏှာလားဒီဆုံးပုံနဲ့အနာကဘဝဖန်တီးတာဘာလို့လဲတဏှာဒိတ်ကနေပြီးဒီဆုံးပုံဘဝရောက်အောင်ဖန်တီးတာဘာလို့လဲအဝိဇ္ဇာဒါဆိုရင်အဲ့ဒီမှာဒီတဝတန်တရာကနေ ลงนอกชินเลยสิอวิชชาเนี่ยตนเอาเปตะนี่มายามาบ่ตอนนี้ก็ไปได้มั้ยอวิชชาเนี่ยตนเอาเปตะมั้ยสิบลูเปตะมาเลยสิปิสุปันมาชื่อเวทนาโยตะละยะตนะผัสสะเวทนาตะคุกุก็บาเลยเลยสิไม่กินเนี่ยชูว่ามั้ยบ่ตอนนี้ชูมั้ยเออผัสสะขึ้นสิเวทนาขึ้นสิบ่เนาะไอ้ผัสสะเวทามาสุ ถ้าตัดมาเสร็จแล้วไอ้นี่ว่าพัฒนาสุดาตะชาละไอ้นี่มาอาจารย์ไต่ใส่ลงผิดปอล่ะเนี่ยตีใส่เนี่ยปฐมอุทธรณ์จิตเนี่ยบอกล่ะตีใส่ปฐมอุทธรณ์เนาะตีใส่ไอ้ตีใส่กูบาเนี่ยตีอ่ะมั้ยญาณนี่ตีอ่ะญาณสุดาตะชาลงวิปัสสนาญาณบอกล่ะไอ้เนี่ยโหชุโลไอ้นี่มาปิสุปันนาลีพระมาตุฏฐิทุฏฐิทุฏฐินี่แหละหาอัจฉะจะติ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 ในแต่เฉยมาบาลงนี่ล่ะเลยผัสสะมีนี่ล่ะ ပါမိတယ်အဲ့ဒီအချိန်မှာဘာပြပဋိစ္စသမုပ္ပါဒပြနေတယ်အဝိစ္စလည်းမရှိဘူးတဏှာလည်းလာလို့မရဘူးအဲ့ဒီအချိန်မှာဘာလို့လဲဆိုပဋိစ္စသမုပ္ပါဒပြနေတယ်အဲ့ဒီမှာဖာသာချုပ်တော့ဝေဒနာလည်းမချုပ်ဘူးလားတသမဝေဒနာနေတော့ဒါတဏှာနေတော့ပဋိစ္စသမုပ္ပါဒမပြဘူးလားပြမှာလားအေးအဲ့ဒီလုံမှမရှိနိုင်ဘူးမင်းလည်းလျော့နေဘူးဘယ်သူဝင်မလဲတဏှာဝင်မယ်တဏှာဝင်အဲ့ဒီမှာဝေဒနာသိစရာတဏှ
Pidaka Badesa. Ipiniraga Badesa. Elichema Dudaraga Badesa. Nankanamalaga Badesa. Together, there's a letter to Veneta Dima, the Lendandra, Wodenga, Lukema, Chitta, Adwe, Mami, Malia, Mabama, Sado, the DDR, Lekin, Ta, Bidoma, the DDR, Wudia, Say, Bidoma, Bora, Anitara, Dampo, Dayberry, Yashi, Nay, Dwe, Mimi, Yichingo, Mimi, Yat, Yichimbo, Yati, Nay, San, Anshi, Saint, Nay, Legion, Nay, Jabazi, Legion, Nay, Ding, Labe, Shukwa Boma, Shuchet, Shuchet, Din, Bidoma, Legion, Lum, Miao, Chinsu, the Bandango, Din, Yama, Buning, Jabazi, Gondi.